ျွန်တော်နာမည်ကတော့သိန်းနိုင်ကိုခေါ်ပါတယ်ကျွန်တော်ကတော့ဒီနေ့မြင်းစည်းနဲ့ဘာဝဲမှုစားသုံးများတွေ့ကြုံမျှဝေခံစားခြင်းမှာကျွန်တော်အမေကိုစားမျှဝေခံစားပါတယ်ကျွန်တော်အမေနာမည်ကတော့ဒေါခင်တိုက်ပါအဲနောက်ပြီးတော့ကျွန်တော်ဘောနော်ဒီဓာတ်စာနဲ့မိတ်ဆက်ပေးတဲ့မနန်းရေးဒီနိုင်ငံချင်းမနန်းရေးဒီကိုလည်းအထူးကျေးဇူးတင်ပါတယ်အဲကျွန်တော်အမေနာမည်ကဒေါခင်တိုက်အသက်က80ဆစားတာအခုက81နှစ်ပေါ့နော်အားလုံးပေါင်းစုစုပေါင်းစားတာတစ်နှစ်နဲ့9လရှိပြီပေါ့မစားငင်တော့ကဘာဖြစ်လဲဆိုတော့လေကျွန်တော်မိက85ခုနှစ်တည်းကဒီနာဟိုနင်းပေါ့နော်ဘိုက်ကလေနည်းနည်းပူလာလိုက်အဲဟိုလေထိုးတာပေါ့နော်ကျိုထိုးတာတို့နောက်ဟိုမငြိမ်မသက်ဖြစ်တာပေါ့လေဘိုက်ကအဲ85တည်းကဖြစ်လာတာအခုပေါ့နော်96မေလမှာတော်တော်ချင်းပြီးဆိုးလာအဲ့ကြားထဲမှာတော့ဆရာဝန်တွေပဲပြပြီးတော့အဲဆေးကုရတာပေါ့လေဒါပေမဲ့ပါရဲလို့တိတိကျကျမတတ်မှတ်ပြီလေနာလို့ပဲတတ်မှတ်ခဲ့ရတယ်အဲ့နောက်ပိုင်းမှာဒီ96မီလာကျတော့ဘိုက်ကတော်တော်လေးကိုပူလာပြီးတော့ယင်တဲ့ဘိုက်နဲ့ပေါ့နော်တသားတည်းဖြစ်လာဆိုတော့ထမိန်ဝဲလို့ရှိရင်ခါမရှိဘူးပေါ့နော်တခါတည်းပူလာတယ်နောက်နှစ်ထင်းလေးတဖြည်းဖြည်းခြိုင်လာတယ်အဲ့တော့ကျွန်တော်ကအကြီးတက်ဆောင်69ရက်စသတိတာဒါပေမဲ့ကျွန်တော်သေချာမလေ့လာဖြစ်ဘူးပေါ့ကျွန်တော်မိဟိုရဲ့ဒီလိုမျိုးပေါ့နော်ယောဂအခြေအနေဖြစ်လာတဲ့ခါကြတော့မှတေချာလိလာပြီးတော့အမြန်ဆုံးပေါ့နော်ကျွန်တော်ဒီဓာတ်ဆောင်တေချာလိလာတယ်လိလာပြီးတော့တေချာတိုက်ပစ်သွားတယ်စုစုပေါင်းကဒီအသေးဒီမဟိုနည်းပေါ့ဒီဓာတ်ဆောင်မစားခင်မှာဆံဝင်နဲ့စစ်လိုက်တာပေါ့နော်စစ်လိုက်တဲ့ခါကြတော့အသေးကြီးတယ်95ရဲ့9လ96မှာဓာတ်မှန်ပထမဆုံးရိုက်တယ်အထရာဆောင်ရိုက်တယ်ရိုက်တဲ့ခါမှာအသေးကြီးတယ်ဆံဝင်ကမှတ်ချက်ပေးတယ်နောက်တစ်ခုကဒီဓာတ်ဆံမစားခင်ဒီနှစ်နဲ့ချီပြီးတော့ဗောနော်အစာရင်မမသဘောမျိုးဗောမမှန်တာဗောနော်ဝမ်းသွားရင်အချင်းပေါက်တယ်နောက်လေးမလဲဘူးလေးမလဲဘူးစားတယ်စချင်းပြန်တယ်အဲ့လိုမျိုးတွေဖြစ်တယ်နောက်ညာခြေထောက်ရောင်တယ်ဗောညာခြေထောက်ကရောင်လာလိုက်ပြီးပြန်ပိန်သွားလိုက်သူကအဲ့တိုင်းဖြစ်နေတာဗောနော်ဆိုတော့မဖြစ်ခင်အချိန်นี่ဗောနောက်ပိုင်းမှာအဲ့ဒီနောက်တစ်ခုကဘာဖြစ်လဲဆိုတော့ချောင်းဆိုးတာချောင်းကလည်းဆိုးတယ်ဆိုးပေမဲ့ TV ချောင်းတော့မဟုတ်အသက်ကြီးလာတဲ့ခါမှာအားနေပြီးချို့ဆိုးတဲ့ပုံမျိုးပေါ့နော်အဲ့ဒါနောက်ပိုင်းကျတော့96မှာ96ဒီမေလမှာရိုက်ထားတာပေါ့နော်ဆံဝင်နဲ့ပြထားပြီးတော့တကယ်တက်စားစားကန်ကြီးကျတော့တခါပြန်စစ်ပြီးတော့9လပိုင်း25ရက်နေ့9လပိုင်း96မှာပြချပြန်စစ်တယ်စစ်ပြီး28ရက်နေ့9လ96ကနေစစားတာပေါ့စစားတော့ဆံဝင်ပြောတဲ့အတိုင်းပဲအသေးကြီးတဲ့အတိုင်းပေါ့နော်အဲဒီမှာလေကျိုးတွေထိုးတယ်နောက်စစတာနှလုံးလေးလုံးစစတယ်စစရင်လည်း17ရက်မြောက်နေ့မှာဒီညဘက်ကြီးပေါ့နော်နေ့လယ်ညတနားရီလောက်ကြီးကိုထထိုင်ပြီးတော့ဒီရှားတယ်အသားတွေရှားတယ်နောက်အဖုအပိတ်တွေထွက်လာတယ်နောက်ကလဲနေလို့မရဘူးငုတ်တို့ထထိုင်ရတယ်ထားထိုင်တော့မှနည်းနည်းငြိမ်လို့ငြိမ်သွားပြီးတော့ပူလန်ဒီပိုင်းတောက်လိုက်တော့မှ9မိနစ်လောက်ကြာတော့မှပြန်ငြိမ်သွားတယ်။အဲ့ဒါဇက်တိုက်ပေါ့နော်ပထမလာတဲ့မှာဆိုရင်ဘယ်လောက်ထိထပ်ပြီးတော့တိုးတိုးပြီးတောက်တာပေါ့ကျွန်တော်ကကျွန်တော်မျိုးစိုးရင်တော့လေထပ်တိုးတာပေါ့နော် reaction လာတာလဲစောင့်ကြည့်မနေတော့ဘူးတဖြည်းဖြည်းတိုးသွားတာပထမလာတဲ့မှာ3လုံး6လုံး3ချင်းအဲ့ဒီပထမလာတဲ့မှာလည်းကျွန်တော်ရောက်သွားတယ်ရောက်သွားတော့တခါ reaction တွေကတော့အဆက်မပြတ်လာတာပေါ့နော်လာလိုက်ဒါပေမဲ့တော့ခံနိုင်ရင်ရှိတယ်ကျွန်တော်မိရနဲ့ငကိုတွေကခံနိုင်ရင်ရှိတယ်သူကဒီလိုပဲ85တွေကဒီလိုပဲနေလာခဲ့တာဆိုတော့တိတ်တော့မထူးကြဘူးပေါ့လေဒါပေမဲ့နောက်ပိုင်းကျတော့ဘာတွေဖြစ်လာလဲဆိုတော့အစာတွေဘာတွေကြည်လာပြီးတော့အစာကြည်ဝမ်းပေါ့နော်ဝမ်းအရင်တော့ဝမ်းသွားလို့ရှိရင်အချင်းနဲ့ပဲရတယ်ဝမ်းမကောင်းနောက်စချင်းတွေပြန်တဲ့ဟာတယ်အမြင်နဲ့အဲ့လိုပဲဖြစ်ဖြစ်နေတာနောက်ပိုင်းကျတော့တဖြည်းဖြည်းနဲ့အဲ့ဒါတက်တာလာပြီးတော့ဒီဒုတိယလကျတော့12လုံးပေါ့နော်3လေးလုံးရှစ်လုံးသုံးကြီးဒုတိယလာတယ်မှာဇက်တိုက်စားလာစားလာတဲ့ခါကျတော့ဘာတွေကောင်းဘာတွေဖြစ်လာလဲဆိုတော့49ရက်မြောက်ကျတော့ဒီအနံ့တက်တည်းမခံကျင်လာဘူးနှယင်အရင်တော့ဆိုနှလုံးသူကမောတတ်တယ်လို့မဟုတ်ဘူးဒါပေမဲ့မောလာတယ်အနံ့တက်တည်းမခံနိုင်ဘူးဒါပေမဲ့ဒီအရင်စမကြွေးခင်ကဆိုကျွန်တော်မြန်မာပြောလို့ဆိုတော့ဒီဓာတ်စာဘူးပေါ့နော်ပြီးဆုံးအောင်ကြွေးမှာလားမေးတယ်ဒါပေမဲ့တကယ်တမ်းဒီ49ရက်မြောက်လဲကြာလဲကြာဟောသူတက်စားကိုသူမစားတော့ဘူးပြောတယ်ဘာဖြစ်လို့လဲဆိုတော့သူနေရထိုင်ရတာလုံးဝမအီမသာဖြစ်ပြီးတော့နေလို့မရတော့ဆိုတော့နှုံခွေပြီးတော့နေတာ
အဲ့မဲ့ကျွန်တော်သူ့အသေးချာရှင်းပြပြီးတော့ဒီပူလန်လို့ပါလို့အသေးချာငါးလုံးလောက်ကိုပေါ့နော်အသေးချာကျွေးလိုက်တော့မှနည်းနည်းတက်တာလာပြီးတော့အဲ့စားပြီးတဲ့နောက်အဲ့နိုင်ပိုင်းတော်အတွင်းမှာပဲအသက်80ရှိတဲ့ကျွန်တော်မိရမိရတယ်ပဲဒီဆင်းလာဆင်းလာတာအများကြီးဆင်းလာတော့မဟုတ်ဘူးအဲ့တော့ကျွန်တော်တဖြည်းဖြည်းပေါ့နော်နောက်ပိုင်းတရှိကိုလည်းလိလာတဲ့ခါကျတော့မှတဖြည်းဖြည်းတိလာတာပေါ့နော်ခန္
ตะเกเรหลัวหลุบ่เนาะบาบลุแล้วสรเนียนๆเนี่ยเมียๆเนี่ยเฉิ่งดูๆซ้ายเนียนๆที่หยอกมั้ยบาสรจนเราซวยนูเฉิ่งนี่กูตุ้ยอ่ะอ่ะไอ้ไผ่ก็ตะพี้ๆปูลาล่ะฮะจนเราตุ้ยพูลาล่ะบ่เนาะจนเรารู้ไม่สวยแล้วมาดิไผ่เนี่ยพี้ๆปูลาไปนอกซ้อมแล้วจ้ะอ๋อเฉิ่งนี่ไม่กล้าบ่เนาะอะเราจะซวยนูจนเรานอกถ้า 三年龙东京，但是也拉的嘛，就比较，这皮皮呢，变小了，这皮皮高了，因为我是流行，也是第一位记录型，也蛮得劲的。过了，也蛮得劲的，没录，原因记下来。但外面，俺那哈刀削，比，也是一样的，包装的，也龙围拉的，包的，也切块了，包个了。哎，也切的吧的，高龙啊，刀削出来的，得了，就加的，得了加的。 ชาวเลยซูเลยพี่รอเปลี่ยนพี่รอกุนกาลองซูบาดีแต่แม่บ้านเราเปลี่ยนไปอะไรยังว่าซูเราก็เป็นแม่เนี่ยกูตีลมยมเขาดอกบ้านเราเป็นพ่อบ่าวบ้าไปกูเนาะกูสูรุ่งเช่นขยี้เลยตุ้ดตัวเลยแต่นี่เลยจันโรนี่ละจะคงดาวเวียดาวสูรุ่งเช่นจันโรว่าจะเย็ดทั่วเลยเช่นลิงก์ช่องเนี่ยยาวตัวไล่ปูเราจันโรว่าไล่ปูเราไปเลยภาษาการสีเด็กการสีเด็กแท็กซี่สีเด็กการสีเด็กแต่อาเวียนแต่เอาบ่เนาะแท็กซี่สีอะไรบ่ เซนเบเรคาจาโรภาษาการสีดาบุสโลอีกุสโลชินคือยี่ดีตัวเราไม่เอาเลยตอนไหนมีวันนี้บอกเลยที่ยินว่าลีมเลราเก่าหนาเลยบ่เนาะยินยันได้สายปูบิโอที่ทำไมวัดดาสาวบ่เนาะตั้งแต่ยังวุลุยาละยินว่าส่วนคุณเอาไปเลยเว้นเว้นเนี่ยปวดเด็ดเด็ดละกุสโลชินยินว่าใช้ทางเดินดับบุญเนี่ยคุณเอาไปยังเดินดับบุญสโลชินตัวเราเลี้ยวช้านาบ้าน บางเรื่องสิเราจะเนาะเล็บช้าว้าวบ้างด้วยบิดอ่ะใจดับบ่เนาะใจเดี๋ยวจะเรียกเช่นมีอะไรอะไรเฉยมาจะเนาะลีลาทารอลีที่เจ้ากับเจ้าเปล่าว่าเราดัชสักกุลีมาเจ้าเปล่าว่าเราอะไรมาเล็บช้าว้าวเลยด้วยใจเด็กขามานี่รูปปูเก่ามาเลยสิว่าแล้วที่กูว่าเลยโอ้คนนี้บอกเนาะเล็กเก่าลูกเขาลูกมีอะไรหาตะคุแต่แม่เล็กเก่าลูกมีอยู่เว้ยด้วยเล็กเก่าตัวผมมีอยู่บ่เนาะใช่เลยอะไรมีว่าเลยเว้ยนอกจากเราชาลุ่มดุยเราเปล่าตัว สโลลี่พอเวฟพี่ไปดีด้วยสาลี่สายสายเนี่ยบ่เนาะกูส่วนตั้งเนี่ยงานเรากูเสร็จสาลาส่วนนั่นลงนี่ลงตรงจริงเนี่ยสาลาละกูเชิงดีบ่เนาะฉะนั้นมีอันด้วยสาวชอบรู้ฉะนั้นติดเปลี่ยวรู้ไม่ยาวพอเวฟสุดตาตัวจานเลยสโลลี่ชอบบุเลยฉะนั้นมาเปลี่ยวบ่าวกูมีสโลลี่แต่ไหนดีฉะนั้นแต่ไหนดีจุดดาวมาโอ้สโลกูเชิงดีเสร็จสายสายเนี่ยบ่เนาะกูตัวเลี้ยวยังไงเนี่ยมันจุดดาวกันเนาะดีดีด้วยบ่เนาะฉะนั้นมีที่รู้จำมาแล้วด้วยบ่ฉะนั้นรู้ประมาณวิญญาณดีจำมาแล้วบ่ด้วยบ่เสียมาโดนดอกพิญญาดูเอ้แค่เด็กสาวมีอ่ะแค่เด็กลูกชายมีอ่ะลูกไก่มีเด็ดด้วยอารมณ์ดีอ่ะเสียมาอ๋อใจเนี่ยกูจะเลยอารมณ์บ่เนาะกูจะเลยที่อารมณ์ที่ลุงน้าเชนี่กูทวดเบียวบีบีบีเด็ดด้วยจะอาศิลาลุเสียสายสายเนี่ยฉะนั้นรู้ก้ามุจจำมาแล้วเราเลยที่รู้ทุ่มเต็มมาเลยอารมณ์ไหมที่รู้เต็ม